အရင်ဆုံးဘုရားသခင်ကမောရှေကိုပြောတယ်တင်းရဲ့လက်မှာရှိရဲ့တင်းလက်မှာဘာရှိလဲတဲ့ဘုရားသခင်ကမေးတယ်မေးအခါမှာမောရှေကပြန်ဖြေတယ်လေလန်ဒန်ပဲရှိတယ်တူမှာဘာမရှိဘူးနံပါတ်1တင်းရဲ့အတ္တထဲမှာဘုရားပေးတာအစွမ်းတည်းကတင်းလက်ထဲမှာရှိပြီးတာဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေတင်းလက်ထဲမှာရှိတဲ့အစွမ်းအစကိုဒီနေ့ဘေးလူတွေကပြောလို့ဒီနေ့မတုံးပဲမနေပါနဲ့ဘေးလူတွေကပြောလို့ဒီနေ့တင်းထဲမှာဒီနေ့ဟာငါဟင်းချက်ရင်မကောင်းလို့ပြောတယ်ဟာငါတခုလို့မကောင်းလို့ပြောတယ်ငါမလုပ်တော့ဘူးမစင်းစားနဲ့ဆက်လုပ်ပါအာမင်တင်းကိုပေးထားတဲ့အစွမ်းတတိကိုဆက်တုံးပါဖခင်ရဲ့တင်းအစွမ်းတတိတဲ့ပဲတင်းကိုကဘာကျော်စေမှာကျမတို့ကသူများအစွမ်းတတိကိုတွားပြီးလိုချင်လို့မရဘူးဖြစ်ချင်လို့မရဘူးတင့်ခေါ်ချင်တဲ့ဖရားကတင့်ကိုဖရားကတုံးချင်တာဖြစ်တယ်အာမင်ဒါကြောင့်မကျမပြောပြချင်တင့်အစွမ်းတတိတင်ရှာပေးပါမောရှေပြောတာဟာငါနော်ဖီလူတွေနဲ့ပတ်သက်ပြီးမှငါခေါ်ချင်မရှိတော့ဘူးဆိုပြီးဖရားကငါဒီနေ့သူ့ကိုစောင့်အသက်80ရတဲ့အခါ80ရောက်တဲ့အခါမှာဖရားကမောရှေကိုပြန်ခေါ်တာဖြစ်တယ်ဖရားစောင့်တယ်မောရှေမောရှေအသက်အရန်ချင်းမှပဲဖရားအလုပ်ကိုပြန်စလုပ်တာဖြစ်တယ်ဒါကြောင့်ဒီမှာရှေ့လို့နောက်မကြသေးဘူးအာမင်ฮาเลลูยาအမတဲဆွမ်းစားကိုထုတ်တော်မူအခုချိန်ဟာအချိန်ကောင်းဖြစ်တယ်ฮาเลลูยာတဲဆွမ်းစားကိုစားပြီးသုံးပါအဲ့ဒီဆွမ်းစားကိုရှာပါစားလို့ပါကြည့်ပါတဲဆွမ်းစားကိုထွက်လာဖို့တင်ပါလို့ရမလဲညှစ်ထုတ်ဖို့လိုတယ်ฮาเลลูยာအားစိုက်ထုတ်ဖို့လိုအပ်တယ်အာမင်အချိန်ပေါ်ပြီးမှ practice လုပ်ဖို့လိုအပ်တယ်အာမင်ဒါကြောင့်မိတ်ဆွေကုံတွေတဲ့အခါမှာနံပါတ်1တိရမယ့်ຢာကပါလေတင့်ဘုရားခင်ဘေးမြာမှာအစွမ်းစသည်ပေးထားတာလေအရင်ကတင့်ကို rejection လုပ်လို့တင့်ရဲ့အတ္တတောင်အဲ့ဒါကို neglect လုပ်လိုက်ပါလစ်လူရှုလိုက်ပါပြန်ဆပါအာမင်ဒီနေ့တင့်ကိုလူတွေကမကောင်းပြောခဲ့တဲ့အရာကိုမခံစားနဲ့ပြန်ဆပြလိုက်ပါဒီနေ့တင့်ကိုသူများတွေပြန်ပြီးလက်ခုပ်တရတဲ့အစီရောက်လာလိမ့်မယ်နံပါတ်1ကကုံတွေတဲ့အခါမှာကျွန်တော်တို့နှစတော့အမျက်ရဖို့ကျွန်တော်ဘဝမှာအချံပေးပုတ်ကိုရှိဖို့လိုအပ်တယ်ပြောကြည့်အောင်အချံပေးပုတ်ကိုချစ်ချစ်ပြောငါဘောမှာအကြံပေးပုတ်ကိုလိုတယ်ဒီနေရာမှာလေမောရှေမောရှေကဘာဖြစ်လဲပြောမယ်ဆိုရင် तू ကလူเนาะပြောမယ်ဆိုရင်ဒီမှာယောက်ျားကြီးပဲ6သိန်းเนาะဦးဆောင်တဲ့လူဖြစ်တယ်ယောက်ျားကြီးပဲ6သိန်းเนาะမလေလူတယောက်ဦးဆောင်ဆိုလုံးဝမလွယ်တာကျွန်မဘေကနာပဲလို့ကျွန်မတို့ဘောမှာအရေးကြီးအကြံပေးပုတ်ကိုရှိဖို့လိုအပ်တယ်အာမင်ကျွန်မတို့ဘာကြောင့်မအောင်မြင်တာလဲဘာကြောင့်ကျွန်မတို့မကောင်းစားဆိုကျွန်မတို့အကြံပေးပုတ်ကိုမရှိလို့ဖြစ်တယ်အကြံပေးပုတ်ကိုကျမတို့ဆက်ထားပါအဲ့ဒီလူကနေစကားကိုအမြဲတမ်းနားထောင်ပါကျမဘုရားမှာကျမအခုလိုမတ်တဲ့ရက်နေနိုင်တယ်ကျမဘုရားမှာကျမကိုဖျားခင်ပေးထားတဲ့နော်အကြံပေးပုတ်ကိုပြောမယ်ဆိုဖျားလူဖျားခင်ပေးထားလူကိုကျမစကားနားထောင်လို့ဖြစ်တယ်တင်းဘုရားမှာတိုင်မလားတင်းစီးဘွားရေးလို့ဖို့ဖျားကိုတိုင်မလားဒီနေ့တင်းရဲ့အိမ်ထောင်ရေးအတွက်တင်းတိုင်မလားတင်းရဲ့နာကက်အတွက်တင်းဖျားနဲ့ဖျားလူနဲ့တိုင်မလားဒီနေ့တင်းရဲ့တစုံတစ်ခုစတင်တော့မယ့်အရာတိုင်းမှာတိုင်မလားဒီနေ့နှစားတော့ကောင်းကြည့်လို့ချင်းနေဆိုကျမတို့ဘဝမှာအကြံပေးပုံကိုရဲစကားကိုနားထောင်ဖို့လိုအပ်တယ်။မနက်ပတ်1မောရှေရောက်ခမပြောတယ်မောရှေတဲ့မင်းကကြီးမားတဲ့ခေါင်းဆောင်ကြီးဖြစ်တဲ့နံပါတ်1တင်ပါလို့ဖခင်နဲ့များချိန်ယူရမယ်။နံပါတ်2ကပါလို့ရမယ်ဆိုတင်ချမယ်။တမဒီမှာရေးထားတဲ့ကျမ်းစာမှာပြည့်ညက်တရားလို့ပြောမယ်နှုတ်ကပတ်တော်ကိုတင်ပါတဲ့။အရင်ဆုံးနှုတ်ကပတ်တော်တင်ဒီလူတွေကိုနှုတ်ကပတ်တော်တင်အမားမလုပ်ချက်ဖို့ပြဿနာလာမှဖြေရှင်းတာမဟုတ်ပြဿနာမဖြစ်ခင်မှာကြိုပြီးမှပြဿနာမဖြစ်အောင်လို့တင်ပေးခိုင်းတာ။ကျမတို့လည်းဒီရောက်သွားရမှာဖြစ်တယ်။အာမင်။ဒီနေ့အမားလုပ်ပြီးမှနင်အမားလုပ်ရတာလားဟဲ့ဆိုရင်ကျမတို့ကစူနေဆဲနေဖို့မဟုတ်ဘူး။မတိုင်ခင်မှာအမားမလုပ်မိအောင်အမားအမှန်ကိုခွဲခြားဖို့တမာပြားကိုပြင်ပေးဖို့လိုအပ်တယ်။အာမင်။မတော့ချက်နဲ့တူပါပြောထားတယ်ဆိုရင်အောက်မှာရေးထားတယ်။နောက်တစ်ခုကပါလဲဆိုရင်သူတို့သွားရလမ်းပြုတ်ရမိအမှုတို့ကိုလည်းပြရမယ်။ဒီမှာရေးထားတဲ့အရာကလက်တွေ့အသက်ရှင်ရှောက်လမ်းဖွင့်ရတော့လဲယင်းဒီပြောပြပါကိုကိုယ်လည်းအသက်ရှင်ပါပါသူတို့ကိုလည်းလက်တွေ့အသက်ရှင်အောင်ခေါ်လို့ပါခေါ်ပြောပါတဲ့အဲ့မောရှိကသူအောင်မြင်တာအလကားမဟုတ်သူ့ဘဝမှာအကြံပေးပုံကိုရှိတယ်သူ့ထက်ငယ်တဲ့လူလည်းဖြစ်နိုင်တယ်သူ့ထက်ကြီးတဲ့လူလည်းဖြစ်နိုင်တယ်ဒီနေ့သူ့အမျိုးထက်လည်းဖြစ်နိုင်တယ်ဖယားလူဖြစ်နိုင်တယ်ဟလာတခါကကျမတို့ကျန်းစာထဲမှာဆိုရင်အကြံပေးပုံကိုကျမတို့ဒန်ယီလာကိုကြည့်မယ်ဆိုဒန်ယီလာကသူ့ဘုရားအကြံပေးလို့မရှိဘူးဖယားသူ့တည်းရဲ့အကြံပေးတယ်ပြီးတော့သူ့တငယ်ချင်းတွေဖြစ်တယ် good friends တွေဟလာမိတ်ဆွေကောင်းတွေလည်းအကြံပေးနိုင်တာဖြစ်တယ်အာမင်ဒါကြောင့်ကျမတို့ကမိတ်ဆွေတွေတာမိုးထားမှာမိတ်ဆွေကောင်းတွေကလည်းတင့်ကိုအကြံပေးနိုင်တာဖြစ်တယ်အာမင်ဒါကြောင့်မို့ကျမတို့မိတ်ဆွေဒီအကြံပေးပုံကိုတွေကိုကျမတို့အမြဲတမ်းကိုယ့်ဘဝမှာဝိုင်းရံထားတတ်ဖို့လိုအပ်တာဖြစ်တယ်အဲ့ဒီလူတွေကိုကိုယ့်ရဲ့အတွင်းစီးထဲမှာထားတတ်ဖို့လိုအပ်တာဖြစ်တယ်